စကလေးကတော့စင်နိုမိုနီပညာအထက်တန်းကျောင်းကကျောင်းသားနှစ်ယောက်ဖြစ်တဲ့အမကိုင်ကိုဟီနဲ့ဆူဆူကီရိုင်တို့ကိုမိတ်ဆက်ပြီးကရုပ်ရှင်ကိုစတင်ထားပါတယ်ဒီကောင်လေးနှစ်ယောက်ကသူတို့ရဲ့ပြိုင်ဖက်ကျောင်းဖြစ်တဲ့အိုယာအထက်တန်းကျောင်းကိုတိုက်ခိုက်ဖို့အတွက်လူစုနေကြပြီးတော့ထောက်ခံမှုရထားတာကိုလည်းပြသပေးပါတယ်တစ်ချိန်တည်းမှာပဲအိုယာအထက်တန်းကျောင်းကလူစုကိုင်းကောင်းဆောင်ဖြစ်သူဟန်နိုဟူကူဖူဂျီယိုကအင်အားကြီးမားတဲ့ကျောင်းသားတွေရဲ့တဘောထားကွဲလွဲမှုကြောင့်နာမည်ဆိုးနဲ့ကြော်ကြတဲ့ဆူဆူရန်အထက်တန်းကျောင်းမှာရောက်နေတာသူ့ကိုယ်သူတွေ့လဲရပါတယ်ကျောင်းရကုန်တရင်ကျောင်းဖူဂျီယိုဟာလောဆွဲကျောင်းသားကိုရှာဖွေဖို့အတွက်ဆူဆူရန်ရုံးချုပ်ကိုအရေးစွန်ပြီးသွားခဲ့ပါတယ်ဒါပေမဲ့ဆူဆူရန်ကျောင်းကခေါင်းဆောင်တွေအထက်ကတယောက်ဖြစ်သူမာစီဟာကျောင်းရဲ့ကျန်းတန်းတဲ့ကုန်တရင်ကျောင်းဒီကျောင်းကိုလာဖို့အတွက်လူပေါင်းများစွာကနခါပြန်စင်းစားတာကြောင့်ဖူဂျီယိုကိုလော်နဲ့ပတ်သက်ပြီးဗာတိတလဲလို့မေးခွန်းထုတ်လိုက်ပါတယ်မာစီတတိပြီးတဲ့ကြားကနေပဲဆူဆူရန်အထက်တန်းကျောင်းကကျောင်းသားတွေဟာမဆိုင်မတော့ပဲဖူဂျီယိုကိုတိုက်ခိုက်ခဲ့ကြပါတယ်ဆူဆူရန်ကျောင်းသားတွေကသူ့ကိုတိုက်ခိုက်ပြီးတော့မကြခင်မှာတော့ဖူဂျီယိုကတိုက်ခိုက်မှုကနေရှင်တန်ခဲ့ပါတယ်ခိုက်ရန်ဖြစ်ပွားမှုကိုမျက်မြင်တွေ့ခဲ့ရတဲ့မာစီကဝင်ပါလာပြီးတားခဲ့ပါတယ်သူကလော်ကိုစင်ခေါ်ရှင်းနေဆိုတော့တခြားတွေလိုပဲတန်းစီပြီးစောက်ရမယ်လို့ဖူဂျီယိုကိုတတိပေးပါတယ်ဖူဂျီယိုကဆူဆူရန်ကျောင်းကိုတယောက်တည်းဝင်လာရဲဖို့အတွက်ကြိုးစားပြင်မဲ့လေမာစီကသူ့ရဲ့ရဲရဲမှုကိုရဲစရာအဖြစ်မြင်ပြီးတော့အန်ဒီရဲ့ကိကင်းနဲ့ထွက်သွားခွင့်ပေးခဲ့ပါတယ်အိမ်ပြန်တဲ့လမ်းမှာလော်ကိုဖျက်သွားမိခဲ့တယ်ဆိုတော့သူမသိလိုက်ပါဘူးအဲ့ဒီနောက်မှာတော့ဖူဂျီယိုဟာအရင်ကသူနဲ့သူ့ရဲ့အိုယာအထက်တန်းကျောင်းကိုင်းကရှုံးနေခဲ့တဲ့ဟိုစိန်တင်တန်းကျောင်းကိုတွားခဲ့ပါတယ်သူအရင်ကဆုံးရှုံးခဲ့ပေမဲ့လည်းဖူဂျီယိုရဲ့ရင့်ကျက်တဲ့တဘောကသူ့ကိုဟိုစိန်ရဲ့ခေါင်းဆောင်ယူဒါဆာရှီယိုနဲ့ခိုင်မာတဲ့မဟာမိတ်ဖွဲ့စည်းခဲ့ပြီးတော့သူတို့နှစ်ယောက်ကရင်းနှီးတဲ့တငယ်ချင်းတွေဖြစ်လာခဲ့ကြပါတယ်ကမကောင်းစွာနဲ့ပဲဖူဂျီယိုဟိုစိန်ကျောင်းကိုရောက်တဲ့အချိန်မှာတော့ဆာရှီယိုကနေမကောင်းတဲ့သူ့ရဲ့အမေကိုပြုစုဖို့အတွက်နိုင်ငံရှားကိုတွားတာကြောင့်ရှိမနေခဲ့ပါဘူးဟိုစင်ခေါင်းဆောင်တွေကဆူဆူရန်ကျောင်းကိုတွားခဲ့တဲ့အန်ဒီရဲ့အကြောင်းဖူဂျီယိုကိုတတိပေးခဲ့ပြီးတော့ဆာဘာဂွန်ကအဲ့ဒီနေရာမှာဖြစ်ပျက်ခဲ့တာတွေကိုပြန်လည်ပြောပြခဲ့ပါတယ်စီတာကမ်ဆူကီယာမာကူရှိမာစီဘင်ဆိုနဲ့လော်အပါဝင်ထင်ရှားတဲ့ဆူဆူရန်ခေါင်းဆောင်တွေကိုပြောပြခဲ့ပါတယ်အိုယာရုံးချုပ်ကိုပြောင်းတဲ့အခါမှာတော့ဖူဂျီယိုကသူ့ကျူနီယာဂျာမော်ကိုသူ့အတွေ့အကြုံတွေအားမျှဝေခဲ့ပါတယ်အန်အော့ဆီယာကတော့ဂျာမော်ဟာအထက်တန်းကျောင်းသားဝေဂျာမာတင်မကသူ့ရဲ့ဒုက္ခပေးတဲ့အပြုအမူကြောင့်အများပြည်သူဂျာမာပါနာမည်ဆိုးထွက်နေတဲ့လော်နဲ့ပတ်သက်တဲ့ကောလာဟလတစ်ခုကိုထုတ်ပြောခဲ့ပါတယ်ဂျာမော်ကလော်ဟာမကြသေးခင်ကမှသူ့ရဲ့အနောက်အရှက်ဖြစ်စေတဲ့အပြုအမူကြောင့်ကော်ဖီဆိုင်တစ်ဆိုင်ပိတ်ပစ်ခဲ့ရတဲ့အကြောင်းပြောပြပေးပါတယ်ကောလာဟလဝေဂျာကဖူဂျီယိုဟာလော်ကလူဆိုးတယောက်ဆိုတာမယုံမင်းနဲ့ဆက်လန်းကြောင့်စွန့်အားကြံခဲ့ရပါတယ်။အိုယာအထက်တန်းကြောင့်အနီးတစ်ဝိုက်မှာစင်တော့အိုယာရဲ့ခေါင်းဆောင်တယောက်ဖြစ်တဲ့တာကိုကျိုးစုကာဆာကတခြားကြောင်းကကြောင်းသားတွေကိုစော်ကားတိုက်ခိုက်နေတာတွေ့ရပါတယ်။မကြခင်မှာပဲအိုယာဟာအပြင်းထန်ဆုံးကြောင်းသားတယောက်ဖြစ်တဲ့တိုတိုယိုကီယိုဆူကီကတတိယတန်းကြောင်းသားတွေထွက်ခွာသွားပြီးရနောက်သူတို့အကြောင်းရဲ့လက်ရှိအခြေအနေကိုဆွေးနွေးဖို့အတွက်စူကာဆာစီကိုရောက်လာခဲ့ပါတယ်။အိုယာကသူ့ရဲ့ကြောက်စရာအကောင်းဆုံးကြောင်းသားတချို့ကိုဆုံးရှုံးခဲ့ရပြီးကြောင်းကိုထိန်းချုပ်ဖို့ကြိုးပမ်းတဲ့တခြားကြောင်းတွေကတိုက်ခိုက်မှုကိုခံနေရပါတယ်။အဲ့ဒီအချိန်စင်နိုမိုရုံးချုပ်မှစင်တော့ကိုဟီကသူ့ကိုတင့်ဆက်ခံမဲ့လူအိုင်းအားပိုက်ဆံအမြောက်အများပေးနေပါတယ်။ဒါပေမဲ့ရိုဟီကကိုဟီရဲ့သဘောထားကိုတဘောမပေါက်ပဲလူဝေကိုကျွန်လူမျိုးဆက်ဆံနေတယ်ဆိုပြီးရှုတ်ရခဲ့ပါတယ်။ဆူကာဆာနဲ့ယိုဆူကီတို့ကလော်နဲ့သူတို့အကြောင်းကတရှိုးနဲ့ပတ်သက်တဲ့အမှန်တရားကိုဖော်ထုတ်ဖို့အတွက်စိတ်ပိုင်းဖြတ်ထားတာကြောင့်ဟိုစင်ရခေါင်းဆောင်အိုတာဂျီမာယူကင်ကိုအကူအညီတောင်းဖို့တွားရှာခဲ့ပါတယ်။ယူကင်မြအကူအညီနဲ့သူတို့မာစီရဲ့အင်ကိုရောက်သွားခဲ့ပြီးသူရဲ့လောရွက်တွေနဲ့ပတ်သက်လို့ရင်ဆိုင်ခဲ့ကြပါတယ်။နောက်ဆုံးမှာတော့သူကလော်အကြောင်းတိထားတာဝေကိုဝန်ခံခဲ့ပါတယ်။မာစီစီကဇလန်းကိုကြားပြီးရနောက်ဆူကာဆာနဲ့ယိုဆူကီတို့ဟာဖူဂျီအိုကိုမိဘမဲ့ KRC ခေါ်သွားပြီးတော့ကလေးဝင်နဲ့အတူရှိနေခဲ့တဲ့လော်ကိုတွေ့လဲရပါတယ်။သူရာဆုံးမှုဆရာကောလာဟလဝေဂျာကလော်ဟာမကြာခဏဖိနှိပ်ခံရတဲ့မိဘမဲ့ကလေးတွေကိုရိုးရိုးရှင်းရှင်းခုခံကာကွယ်ပေးနေတာဆိုတာကိုဆူကာဆာကပြောပြပါတယ်။မိဘမဲ့တယောက်အနေနဲ့လော်ဟာသူရဲ့ရုန်းကန်မှုတွေကိုနားလည်ပြီးတော့သူတို့ကိုကာကွယ်ပေးရမယ့်သူလို့သူ့ကိုယ်သူခံယူပါတယ်။ဖူဂျီအိုကလော်ရကိုကြိုးမဖက်တဲ့လောက်ရကြောင့်အံ့အားတင့်သွားရပြီးအစကတည်းကသူ့ကိုအထင်လွဲနေခဲ့တာမှန်သိလဲရပါတယ်။စင်နိုမိုဌာနချုပ်မှစင်တော့ကိုဟီကဟိုစင်ခေါင်းဆောင်တွေအထက်ကတယောက်ဖြစ်တဲ့ရှီဒါကမ်ဆိုကိုသူ့ရဲ့တငယ်ချင်းတွေအားတစ်ဆာဖောက်ပြီးတော့အိုယာအထက်တန်းကျောင်းနဲ့တိုက်ခိုက်မှုမှာပူးပေါင်းဖို့အတွက်လက်ထိုးခဲ့ပါတယ်။သူ့မိသားစုအတွက်ငွေအလွန်အမင်းလိုအပ်နေပေမဲ့လည်းကမ်ဆိုကသူ့တငယ်ချင်းတွေအပေါ်မှာတစ်ဆာရှိကကံလန်းမှုကိုငင်းဆန်လျက်အခန်းကနေထွက်သွားပါတယ်။ကမ်ဆိုရဲ့ငင်းဆန်မှုကြောင့်ကိုဟီကတော့ဒရော့ထွက်ပြီးစင်နိုမိုရဲ့အကြံအစီတွေပေါက်ကြားသွားမှကိုစိုးရင်လည်းသူ့ရဲ့လူတွေကိုတတ်ဖို့ကိုဟီကအမိန့်ပေးလိုက်ပါတယ်။သူတို့အခန်းတက်ကနေထွက်လာတဲ့အခါမှာတော့ကိုဟီရဲ့လူတွေတယောက်ကရီယိုကိုကိုဟီရဲ့အမိန့်အားကျွန်တယောက်လိုမျိုးမျက်စိစုံမိတ်ပြီးဘာကြောင့်များလိုက်နာတာလဲလို့မေးခွန်းထုတ်ပါတယ်။ရီယိုကတခြားဒေသရဲ့ဩစာကြီးတဲ့အုပ်စိုးရှင်တွေဖြစ်တဲ့အကြောင်းနဲ့ဒီမေးခွန်းကအရေးမကြီးတာသိလို့နှုတ်ဆက်နေခဲ့ပါတယ်။အရင်ကရီယိုရဲ့အဖေဟာကိုဟီရဲ့မိသားစုအပေါ်တစ္ဆာစောင့်တည်တဲ့အစီခံဖြစ်ခဲ့ပြီးတော့ရီယိုကကိုဟီကိုခုဆိုင်ဖို့အတွက်တာဝန်ပေးခံခဲ့ရပါတယ်။ဒါကြောင့်ပဲရီယိုဟာကိုဟီရဲ့အမိန့်တိုင်းကိုသူ့တန်ဖိုးနဲ့ဆန့်ကျင်နေတောင်မှမျက်စိစုံမိတ်လိုက်နာခဲ့တာဖြစ်ပါတယ်။တနေ့မှာတော့ကမ်ဆိုက
Sinomo Tana Chokane Twala Kebido, Taikai to Osuya Naya Kalashinko Kayana Tileyamari, the Cha Yushia Mashidane, Tiaoshin Taikai Kebi Mele, Taikai Tweka, Tumakai Twenela, a year to Mialonina go Tweavari. Kamso Shombi, the Diledomechi Mabe, Yukimko, Kuni Tampo, Jusa Kebime, Yukimka, the Cha Hosein Jantawine, Taile Jenega, a Lo Shonilo, Taikai Muko, the Dimitami Kebau, Uya Yoshomasino, Sugasaga. Fujiyogo Jangya Leshi Ashini A Pyopya Pi Uyaya Khaansang Pchinne Bilo Tati Bikhe Bari Dabime Fujiyo Ha Diya Dhunne Atu Pawin Lare Tawundu Atwa Asente Ma Pche Tira Ko Suka Sa Amyanabho Pauke Bari Fujiyo Ga Dabeweko Akunyi Taoya Me Sa Kesa Weko Machakana Tukurai Me Pche Shina Chao Suka Sa Ga Tutenge Shini Ko Pu Ako Ho Tai Tronke Bari Edi Eche Hosei Ma Sino Yukim Ha Kam Suya Niya Ko Shama Tuelo Po Bi Suin La Khe Bari Aku Achen Toja Reti Tusi Mayala Raja, Magane Kansa Cheka, Pupintan Lamari, Gadasi Yodia Yadwa Kebido, Yinjo Peso Mu Pietuasi Keka, Lama Poma Pio Pier Pilabari, Dra 20 Gre Yemautiaga, Gabogani Sila de Camaro, Gohi Usane, Sindomu Mahabe Puega, Uya Tanachoko Taikaipu Yalarako Twilayabi, and Odra Kemari, Edie Uya Jandawega, and the Shila Domesuako Dreamitami Jabau, Sandomu Apoy Yalaran at Bianete, Uya Jandawiku and Nai Pambido Taikai Kemari. Uya Jang Dawika, a year to a nebido, a man Ramukan, the Yarajau, go here a sea single, Ami Kevari, the Cho Jang Dawika, three at the Chinico, getting poor drag, Coco goes a decay Javari, Bayamata Vijari Mabe, Sugasaga, Fujione, Guenilo, let teacher at Dombu and Yama, Juanjin, Sandomo, Kansan Riteka, Tiago, Taikaipo, Pia, Pican Kevari, the famous in all Sugasaga, Rio Abawi, go here Luene, go Tilia Yampi, Nasomaro, Rio at Taikai Mujam, Malona Domau, Sugasaga, Agume, Pinide Chima, go Higa, Quinkan Yubido. Pine Yaga, Tuya Luego, Pian Biswepo, a mate Bivari, go here at Jansika, Fujioko, Nasson Puetra, Sonomo Yoshoko La of Musepo, Suka Sago, Nasa Nine, Don Bu and Pivari, Edia Chain Fujioka, Oya Tanachoko Drakebido, Tu Apoy at the Wellaha, Sonomo Go Shone Kebis, where Sipiasia the Dine Joyavari, Oya at Damason Jantawi Teka, Tia Pide, Yosuki has, Sonomo Yazema, not have Pima Pides or Go Tilia de Camaro, Achiniga, Puzula Kevari, Biamatawi Janema, Fujioka. Akuni Dampu Adwa, Mahamik Lemashibe, Uya Tet and Jango, Belo Usang Yama Leso, Apsi Shapo, Yongan Yabari, Tuyang Yale Yong Pide Jamuga, Nautel Lo Shapo, Danso Kebi Mele, Fuji Okaro, Shishinale, Apimashi Kebau, Sugasaga, Sonomo Tanachoma, Pankan Tayapi, Akuya Menide, Tuya Kanakuga, Go He and Yepan Nisa Muja, Najin Yabari, Rio Akantekani Tradopo, Pianetima, Rio Tinji Lausia, Swango Miade Sugasaga. Go, Dilau in Ashida Luga, Bajamia, Go here, now like Piani Yada, Lelo, Mikon To Yekevari, Lunga Yer and Nengega, Rioha, two aport, Tisa, Saudi Dane, Pata B, Tuya Lopo Gampe, Sonomo, Apewenego, Go he, Jualong Tonida, Rio Matosa, Jalayabari, Go higa, Rio, Tumidasuya, Paisan, Mikonia de Asikan Tia, Belo, Piovari, Dabame, Tumatikeraga, Rioha, Tuko, Tengeshin Tia Lube, and Ye Mayu Kede Swapiovari. Go here, Kansa Cheko, a man at thy decapi melee, Rio Ga, same as Okebau, Tua Kohigo, a lean at Q side bido, Sise net, Saint Tamatunibe, Tuko, Tangache, a pibe, me and poor Yushe Kebari, Fujioka, the outte Shala inebe, Suka Saya Sagago, Lilin at Sinsa Nikebari, Uya at Ted and Janga, Janta Wiha, Kansa Api, Yushe, Timia Kayasinga, Yashi Kede, Pampo, Kunimueko, a Maya Nikebari, Dia Chema, Sonomo Mahamik, Tanacho, the Kumas and all, Yosuki Ga, Kankansango, Diaoshin, Taikaipo, Sinkobari, Dati Maka, Dibene, Longika, Le Takebari, the Gelumia, Duga, Taipuema, and Nayakemes and all, Janga Kanga, Sonomo, a drap, Pampo, Bimuko, Yotin, Pia, Melu, Piobari, Say Tabi, Tuya Yushe Muko, Sinsapo, a chain and Ninga, Yupia, Namas and all, Fujioka, Sonomo, a chase, Kango, Taikaipo, Yeditin, Sompia Kebari, Sonomo, Ya Mahamaria, Teka, the Kuko, Taikai Shemo, Bide. Yosuki ga, Duro, Nauta, Mahame Nakunebe, Yensan Yado, Melo, Fujioko, Piolabari, Fujioka, Yosuki go, the dinner dress, Jesu Tinet, and Popia Kepime, Gohisi ga, Sechosia, Fondaku Yakelo, Drosaka, Piolakale, Pietra Kemari, Sugasaka, Sonomo, Pankan, Taya, Deswako, Diliabari, Oya, Tet and Janga, Nautanima, Sonomo, Nibia, Tet and Jango, Taikaipo, Atu Supiro, Dwake Javari, Tapime, Yantu Sakango, Shout Rade Kamaro, Hosan Janta, the Sune, Yodia, Tate, Tate, Kemari, Hosan Jantawika, Dro Janta, Kanso, Yes, Sesan Kayapi, Aku Seon Tintaya Rajao, Sonomo go Taikaipo, Uyane Pubang Shinida Pibari, Tanachoko Yale Kamaro, Sonomo Jantawine, Drea Mahamewika, Fujione, Tuya Puetawiko Yensainpo, Atem Pinibabi, Uyaya Jantawika, Fujio, Yosukine, Hosirone, Tu, Aportama Shide, Go Higo Yensainpo Dabari,
ဖူဂျီယိုနဲ့သူ့ရဲ့အဖွဲ့ကဆွန်နိုမိုရဲ့မဟာမိတ်ဝေလှုပ်ထားတဲ့ထောင်ချောက်ကိုရှောင်တင်းကရုံးကန်နေရပြီးတိုက်ပွဲကလည်းပြင်းထန်ပါလိမ့်အဲ့ဒီအပြင်သူတို့ကတိုက်ပွဲမှာလက်နက်တွေကင်ထားတာကြောင့်သူတို့မဟာမိတ်တွေရဲ့လွှမ်းမိုးရှင်းကိုခံနေရပါလိမ့်မငြိမ်မသက်မှုကြောင့်မှရုတ်တရက်ဆူဆူရန်အဖွဲ့ရောက်လာပြီးတော့အဖွဲ့ဝင်6ယောက်ထဲနဲ့လည်းသူတို့ရောက်လာမှုကဆွန်နို
ကိုဖန်ထားတဲ့နေရာအနားမှာကိုဟီရဲ့လူတွေနဲ့ပြင်းပြင်းထန်တိုက်ခိုက်ပါလိမ့်တိုက်ပွဲကြမှာကိုဟီကဆူကာဆာကိုပစ်ချဖို့ကြိုးစားပေမဲ့ဖူဂျီယိုကအချိန်မီကဲတင်ပေးပါလိမ့်အဲ့ဒီနောက်ရီယိုကိုတိုက်ခိုက်ရင်းနဲ့ပဲရုန်းကန်နေရတဲ့ယိုစုကီကိုကူညီဖို့အာရုံစိုက်ပါလိမ့်အာကစားရုံအပြင်မှာဆိုတော့ကိုဟီငားထားတဲ့လူရန်ကားဗေကကျောင်းတကားပေါက်မှရောက်လာပေမဲ့နိုင်ငံခြားကပြန်ရောက်လာတဲ့ဆူရှီယိုကသူတို့ကိုထိန်းထားလိုက်ပါလိမ့်အဲ့ဒီအချိန်အာကစားရုံမှာဖူဂျီယိုနဲ့ရီယိုတို့တိုက်ပွဲကဆက်ဖြစ်နေခဲ့ပြီးကိုဟီရဲ့လက်ကျန်လူတွေကိုယိုစုကီကတိုက်ခိုက်ပါလိမ့်ရုတ်တရက်အပြင်ဖက်ကဆွန်ဒိုမိုမဟာမိတ်ဝေကိုအနိုင်ယူခဲ့တဲ့ဆူဆူရမ်ဟိုစိန်နဲ့ကိုရကျောင်းသားဝင်နဲ့အာကစားရုံကရုတ်တရက်ပြေးသွားခဲ့ပါလိမ့်သူတို့အလုံးကဖူဂျီယိုနဲ့ရီယိုအကြာကတိုက်ပွဲကိုလာကြည့်ပါလိမ့်ဗျမ်းမတော်ကြီးကမှကိုဟီကသူ့ကျောင်းမဟာမိတ်ဝေရှုံးတော့တာကိုတဘောပေါက်ပြီးအပြင်ကသူ့လူဆိုးတွေကိုဆက်သွယ်ဖို့ကြိုးစားပါလိမ့်စာကြည့်ရောကအပြင်မှာနေနေထားတာကိုတော့သူမသိလိုက်ပါဘူး။ကိုဟီပိုက်ဆံပေးထားခဲ့တဲ့မဟာမိတ်ចောင်းသားရဲ့အားလုံးကကြောက်လန့်တကြနဲ့သူ့ကိုဆွန့်ပစ်ခဲ့ကြပြီးရီယိုတယောက်ကပဲသူ့ဖက်ကနေဆက်ပြီးတိုက်ပွဲဝင်နေပါလိမ့်။ဒီအချိန်မှာကိုဟီကခင်မင်ရင်းနှီးမှုရဲ့တန်ဖိုးအစစ်အမှန်ကိုတိလာခဲ့ပြီးတော့ရီယိုဟာအမှန်တကယ်ပဲတငယ်ချင်းအစစ်ဆိုတာကိုသိလိုက်ရပါလိမ့်။ရီယိုငငယ်ကတခြားကလေးဝေအနိုင်ကျင့်တာကိုခံခဲ့ရပြီမဲ့လေကိုဟီကသူ့အတွက်အမြဲရက်တည်ပြီးတော့ကာကွယ်ပေးခဲ့ပါလိမ့်။ဒါကြောင့်ပဲကိုဟီကိုပြန်လဲကာကွယ်နိုင်အောင်ရီယိုကိုတမလာစီပြီးသူ့ကိုယ်တူခုခံကာကွယ်နီးကိုလည်းတင်ယူဖို့အတွက်တွန်းအားဖြစ်စေခဲ့တာဖြစ်ပါလိမ့်။လက်ရှိမှာတော့ရီယိုနဲ့ဖူဂျီယိုတို့ကရက်စက်တဲ့တိုက်ပွဲတစ်ခုတိုက်ခိုက်ပြီးတော့ဖူဂျီယိုကအနိုင်ရသွားပါလိမ့်။ရီယိုကကယ်ရမဲ့လဲသွားတဲ့အခါမှာတော့ကိုဟီဒိုရာထွက်ပြီးအိတ်ကအထဲကဓာတ်ကိုဆွဲထုတ်လိုက်ဖူဂျီယိုကိုတိုက်ခိုက်ဖို့တို့ပါလိမ့်။ဒါပေမဲ့လည်းရီယိုကကြောက်ဝင်လိုက်ပြီးတော့ကိုဟီကိုစစ်မှန်တဲ့လူကလက်နက်နဲ့အကြမ်းမဖက်ဘူးလို့အသိပေးပါလိမ့်။ဖူဂျီယိုကတော့ခေါင်းဆောင်တယောက်ဖြစ်ဖို့အတွက်မသင့်ဘူးလို့ခံစားရပေမဲ့သူ့တငယ်ချင်းတွေကသူတို့ကိုကာကွယ်ဖို့သူ့ကိုအားကိုးနေကြတာသိလဲရပါလိမ့်။သူကသူတို့နဲ့အတူတိုက်ပွဲဝင်ပြီးတော့ရီယိုကိုဟီအတွက်လောက်ခဲ့တယ်လို့သူ့တငယ်ချင်းတွေကိုနာကျင်အောင်လောက်တူတိုင်းကိုရှင်းပြမယ်လို့ကတိပြုလိုက်ပါလိမ့်။ပြင်းထန်တဲ့တိုက်ပွဲပြီးရင်နောက်ကိုရာအထက်တန်းကျောင်းရဲ့မဟာမိတ်အဖွဲ့ကဆွန်ဒိုမိုစခန်းကနေထွက်လာကြပါလိမ့်။အဲ့ဒီအချိန်ဆာဂျီယိုနဲ့လော်ဒိုကဂျပန်တခွင်လုံးမှာအင်အားရှိဆုံးကျောင်းမဟာမိတ်အဖွဲ့ကိုတီထောင်ထားတဲ့အကြောင်းဖူဂျီယိုသိလဲရပါလိမ့်။အသည့်တွေ့ရှိခဲ့တဲ့ခွန်အားနဲ့ဖူဂျီယိုကလော်နဲ့ဆာဂျီယိုကိုအနာဂတ်မှာရှင်ပြိုင်ဖို့အတွက်စင်ခေါ်ရှင်တဲ့အကြောင်းထုတ်ပြောခဲ့ပါလိမ့်။ရုပ်ရှင်အဆုံးသတ်မှဆိုတော့ရီယိုကသူ့စီမှာရှိတဲ့တအူးထဲတော့တငယ်ချင်းအစစ်ဆိုတာသဘောပေါက်လိုက်ပြီးကိုဟီရဲ့စိတ်ထဲလေးလံနေခဲ့ပါတယ်ရတပတ်ကြပြီးတော့သူတို့နှစ်ယောက်စလုံးဟာဖူဂျီယိုကိုမကြေပွဲအဖြစ်စင်ခေါ်ခဲ့ပါတယ်ဖူဂျီယိုကရီယိုကိုနှစ်ပတ်ယူပြီးတော့သူ့အလဲရောက်ဖို့အတွက်စောင့်ဖို့ပြောပေမဲ့ရီယိုကတော့ငြင်းဆန်ကသူ့ရဲ့ယုံကြည်ရာအတွက်ပဲရက်တည်ခဲ့ပါတယ်ဒီလိုနဲ့ပဲဆက်ကားကပြီးဆုံးသွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ